ဒါ HTC ရဲ့နောက်ဆုံးထွက်တာတဲ့ဒီဇိုင်းအနှစ်တစ်ဆယ်ပါအဲတမ်ဘိုနဲ့ဖုန်းပေါ့နော်တမ်ဘိုနဲ့ဖုန်းမျိုးစားပေါ့အခုနောက်ပိုင်းထောင်းလာတဲ့စင်ကတ်တွေနဲ့ကောင်းကောင်းအသုံးလို့ရတဲ့ဖုန်းမျိုးစားတစ်ခုပါဒီဖုန်းရဲ့ OS ပါ Android OS ဖုန်းမှာအားသာကြတာကင်မရာကင်မရာရဲ့ဓာတ်ပုံစနစ်ပါဓာတ်ပုံတွေကိုဗီဒီယိုဖိုင်လုပ်လို့ရတဲ့စနစ်တွေပါဒီဓာတ်ပုံတွေကဒါကိုကဗီဒီယိโอဖိုင်ကိုယ့်ရဲ့ဖုန်းနဲ့ဓာတ်ပုံတွေကိုဗီဒီယိโอဖိုင်ကြောင်းမယ်ဆိုလို့ရှိရင်ပုံကိုကြိုက်တဲ့ဟာကိုဆက်လက်ပြီးတော့ဒီမျိုးဓာတ်ပုံချင်းရေးလို့ရတယ်မကြိုက်တဲ့ပုံတွေဖယ်ထားလို့ရတယ်တုံးပုံတွေဗီဒီယိုလုံးဝမျိုးတုံးပုံပ
ောင်းတိလုံးနေတော့ရတယ်အလိုမှာမဟုတ်ဘူးဆိုလို့ရှိရင်ဒီ file ကိုစေ့ကျင်တယ်ဆိုလို့ရှိရင်စေ့လို့ရတယ်ဗီဒီယို file လည်းစေ့လို့ရမယ်ဒါမှမဟုတ် video audio setting ဆိုတဲ့ထဲကိုဝင်လိုက်ရတော့ပြီးတော့ဒီ file ကို edit တင်လို့ရတယ်ဒါကိုလိုချင်တဲ့နေရာဒီကိုကဒီလိုမျိုးဖြတ်တာလို့ပါလို့ edit တွေပဲလောက်တာအတိလုံးကိုပေးတာတော့တမိုးတွေကိုဒီမှာလို့ရပါတော့ဒါဒီဖုန်းရဲ့အားသာကြပါဖုန်းကတမိုးနဲ့ဖုန်းဆိုရင်လည်းဓာတ်ပုံစလင်းပါဒီလိုဓာတ်ပုံတွေကိုဗီဒီယိုဖြစ်လဲသွားလို့ရတယ် slide show လဲလုပ်လို့ရတယ်ဗီဒီယိုဖိုင်အနေနဲ့လည်းဓာတ်ပုံတွေပြန်လဲဆေးလို့ရတယ်ဒါတော့ဒီဖုန်းရဲ့အားသာကြပါဒီဖုန်းမှာအားနေချက်တော့ရှိရပါတော့အားနေချက်အနေနဲ့ကြည့်မယ်ဆိုရင်တော့လူတော်များများသုံးကြတယ်အသုံးများတယ်စနစ်ဆိုကံပါပေါ့ဒူရိုမင်းကမင်းကလေးဒူရိုမင်းကလည်းအခုကဆာဖီကိဆိုဆာဖီရကြယောက်ျားလေးလည်းတုံးကြပါလေကင်မရာစနစ်မှာဒါတော့5 megapixel ရှိတယ်5 megapixel ရှိရမယ်ဘက်ကင်မရာလည်းတကယ်တော့မှဆိုလို့ရှိရင်တော့အရင်ကောင်းတဲ့ပုံ quality ကိုသိမြင်အောင်ဒါဘက်ကင်မရာနဲ့ရထားပါဘက်ကင်မရာဘာလဲအားလဲဒါပေမဲ့ကင်မရာရဲ့ setting တွေစနစ်ပိုင်းတွေမှာတော့တော်တော်လေးများတယ်ဒါ exposure တွေညှိလို့ရမယ်color effect တွေ color effect ကိုလည်းကိုကြိုက်တဲ့ color effect ဒီလိုမျိုးသုံးလို့ရတယ် exposure exposure အလင်းမောင်ကိုကိုအလင်းမောင်တင်လို့ရတယ်ကျွန်တော် exposure တင်လိုက်မှာခုနကမှောင်နေတယ်ဒါ screen mode တွေပြောင်းလို့ရမှာ white balance white balance နဲ့ချိန်လို့ရမှာ camera စနစ်တော့တော်တော်စုံစုံလေးပါတယ်ဒါပေမဲ့ camera ဘက်ကတော့ camera ရဲ့ megapixel ဘက်မှာဆိုလို့ရတော့ camera megapixel နည်းလို့ပြောမှာပေါ့ဒါတော့ဒီဖုန်းအားနေကြပါသူကဈေးကလည်း6,900တသိန်းကြီးပါလောက်ပေါ့နော်ဒါပေမဲ့ camera ကတော့အရင်ကမကောင်းဘူး။ဘာမှမလား။ကင်မရာတော့အရင်မကောင်းပါဘူး။အဲ့လိုပဲပြောအောင်။ဖုန်းဘာဖွင့်နိုင်မယ်ဆိုလို့ရှိရင်လည်းမြင်ရတယ်လို့မြင်အောင်နော်။ notification တွေပါလို့ဆွဲဖို့လို့ဘေးလိုမျိုးကင်ဖို့အတွက်ဒါလက်ဘက်ကလည်းကောင်းကောင်းလေးထိမ့်ပြီးတော့ကင်လို့ရနိုင်တဲ့အခြေအနေမျိုးမှရှိပါတယ်။ဖုန်းရဲ့အကျွဲစား။ဘလိုကျန်တဲ့နေရာတွေအလွယ်တကူသွားနိုင်ပါလေ။ဒါကတော့ဖုန်းကိုကင်တဲ့နေရာမှာအလွယ်တကူထိန်းချောင်းနိုင်တဲ့စနစ်ပေါ့နော်သူ့ရဲ့အရွယ်စားလိုမျိုးရှိပါတယ်။ဒါပေမဲ့ဖုန်းကဘေးတိုက်အထူးကြည့်မယ်ဆိုလို့ရှိရင်တော့အထူးက 1.05 mm 1.05 cm တောင်ရှိပါတယ်။1 cm ကျော်ကျော်တော့ရှိတယ်။ဖုန်းအထူးကတော်တော်လေးထူတယ်လို့ပြောရအောင်။နောက်ပိုင်းထွက်တဲ့ဖုန်းတွေတော်တော်များများပါလာပြီမှဒီဖုန်းကထူတယ်။ဒါပေမဲ့မိုက်ဘောက်ကငကြဲမိုက်ဘောက်ကအပေါ်မှာထိန်းမှရှိပါတယ်။ USB ဘောက်ကဘေးမှာရှိပါတယ်။ဒါဘက်ကပါခွာလို့ရတဲ့နှစ်ဖက်ကင်ပါရမယ်ဘက်ကပါနောက်ဘက်ကပါခွာလို့ရတဲ့ကပါဘက်ကပါအရှင်ပုံစံမျိုးပါဖုန်းကဖုန်းရဲ့ body တစ်ခုလုံးဖွဲ့စည်းပုံတော့ plastic body ဖွဲ့စည်းပုံပါပဲတစ်ခုလုံးဖုန်းတစ်ခုလုံး plastic နဲ့ဖွဲ့စည်းထားတာပါဒီဖုန်းကသုံးထားတဲ့ screen ကတော့ဒါ UTF screen ပါTRV ဆိုတဲ့အတွက်လို့ဘေးကနည်းနည်းလေးစောင်းဝင်းကြည့်တဲ့အချိန်တွေမှာလည်းသူကမြင်ရပါတော့ဒီလိုမျိုးမြင်ရဖို့အတွက်ပဲလောထားပါတခြားဖုန်းတွေမှာလိုမျိုး Super AMOLED LED တို့IPS LCD တို့လို့မဟုတ်တဲ့အတွက်တော့သူကအရန်ကြည့်တဲ့အရန်ကောင်းတဲ့မြင်ကွင်းမျိုးတော့မဟုတ်ဘူး UTRV ဆိုတာ TFT ရဲ့ screen အရသာမျိုးမှာခံစားရမှာပါ screen pixel ကတော့480 800 pixel ရှိပါတယ်မြင်ကွင်းက video တွေပါတယ်ဓာတ်ပုံတွေပါတယ်ကြည့်ဖို့အတွက်ဆိုရင်တော့မြင်ကွင်းအရန်တော့မကြည့်တင်ပါဘူး